မြန်မာနိုင်ငံမှာထွေထွေရွေးကောက်ပွဲကျင်းပဖို့တနည်းတခြားနီးလာပေမဲ့ရွေးကောက်ပွဲဖြစ်စဉ်တွေနဲ့ပတ်သက်လို့ရှင်းရှင်းလင်းလင်းမသိရသေးတဲ့အပေါ်မှာနိုင်ငံရေးပါတီတွေကစိုးရိမ်နေကြပါတယ်။ကာယောဂါနဲ့လက်နက်ကင်ပြိပခါတွေကြောင့်အကန့်အသတ်တွေကြားကျင်းပရမယ့်ရွေးကောက်ပွဲမှာလွတ်လပ်မြတ်တမှုရှိပါမလားဆိုတဲ့မေးခွန်းတွေလည်းထွက်ပေါ်နေတာပါ။စိန်ခေါ်မှုတွေကြားကကျင်းပရမယ့်ရွေးကောက်ပွဲအကြောင်းဒီတစ်ပတ်သတင်းတောက်မှတ်စုမှာတင်ပြသွားပါမယ်။ကျွန်တော်ကစီသူပါ။လာမယ့်နိုဝင်ဘာလ၈ရက်နေ့မှာထွေထွေရွေးကောက်ပွဲကျင်းပမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာလိုက်ပါပြီ။နိုင်ငံရေးပါတီတွေကကိုယ်စားလှယ်လောင်းအမည်စင်တင်သွင်းရမယ့်ရက်ကိုလည်းတတ်မှတ်ထားပါတယ်။ဒါပေမဲ့လည်းလိုက်နာရမယ့်စီကံတွေ၊မဲဆွယ်စည်းရုံးရေးလုပ်ငန်းတွေ၊မဲဆင်းရင်းနဲ့မဲယုံတွေမှာပြင်ဆင်မှုတွေနဲ့ပတ်သက်လို့တော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဒီလိုရွေးကောက်ပွဲလုပ်ငန်းစဉ်တွေနဲ့ပတ်သက်လို့သတင်းချက်လက်တွေမထုတ်ပြန်နိုင်တာနိုင်ငံရေးပါတီတွေအရက်ဖက်အဖွဲ့အစည်းတွေနဲ့ကြာခဏတွေ့ဆုံမှုပြတ်ကွက်နေတဲ့အတွက်လည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ပေါ်မှာဝေဖန်မှုတွေရှိနေပါတယ်။ရွေးကောက်ပွဲဆိုင်ရာပြည်သူ့လူရှာမှုအဖွဲ့ PACE ရဲ့အမှုဆောင်ဒါရိုက်တာဆိုင်းရဲကျော်စွာမြင့်ကတော့ကာယောဂါကာလမှာအကန့်အသတ်တွေခက်ခဲတွေရှိနေပေမဲ့ရွေးကောက်ပွဲလုပ်ငန်းစဉ်တွေမှာတော့မပြတ်ကွက်သင့်ဘူးလို့သုံးသပ်ပါတယ်။ပြန်ပြီးကြိုးစွားမယ့်ဟာကတော့ဘာလဲဆိုရင် तू ရဲ့ Facebook ကို तू ပြန်သုံးလာတာ Facebook စာမျက်နှာကိုပြန်သုံးပြီးတော့မှသတင်းချက်လက်တွေစာရေးဖြန့်ဖြူးလာတယ်။ဒါကိုကျွန်တော်တို့ကြိုးဆိုတယ်။ Now ဟိုဘယ်လိုခေါ်ပုံမှန်သတင်းစာရှင်းလင်းမဲ့သူလုတ်ပြီးတော့မှဟိုဟို update လုပ်တဲ့ဟာမျိုးဘာလုံးနေတယ်ဆိုတော့အများပြည်သူသိအောင်ပြောလာမျိုးအဲ့ဒါမျိုးကိုကျွန်တော်တို့ကြိုးဆိုတယ်ဒါပေမဲ့အဲ့ဒါကျွန်တော်ပြောချင်ပါမလုံလောက်ဘူးဘာလို့ဆိုတော့တည်င်းချက်လက်စီးစင်းပုံကတလန်းသွားဖြစ်နေတာဆိုတော့ဟိုအပြင်မှာရှိနေတဲ့မေကွန်ကကျွန်တော်တို့ဟိုအရင်အပြင်မှာရှိနေတဲ့စိုးရိမ်ပူပန်မှုကတခုကော်မရှင်ကနေပြီးတော့မှသူကပြောတဲ့အဲင်ပေးတဲ့တည်င်းချက်လက်တခုဆိုအဲ့ဒီနှစ်ခုကမဖြည့်ရှင်းဖြစ်နေတာဆိုစိုးရိမ်ပူပန်မှုမပြောက်သွားဘူးဖြစ်နေတာကဘေးကာလပထမဆုံးတွေ့ဆုံမှုအဖြစ်ပြည်တော်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတချို့ပြီးခဲ့တဲ့သတင်းပတ်ထဲရန်ကုန်မြို့မှာတွေ့ဆုံခဲ့ပါတယ်။ကိုယ်စားလှယ်လောင်းတွေလိုက်နာရမယ့်ကျင့်ဝတ်လက်မှတ်ရေးထိုးခဲ့ကြပြီးမဲ့ပါတီတချို့ရဲ့တင်ပြချက်အရအမျိုးသားခေါင်းဆောင်ပုံရိပ်နဲ့နိုင်ငံတော်အမတ်သားတွေကိုမဲဆွယ်စည်းရုံးရမှာအသုံးမပြုဖို့ကျင့်ဝတ်အချက်လက်တချို့ထည့်သွင်းရေးမှာသဘောထားကွဲလွဲခဲ့ကြပြီးတော့နိုင်ငံရေးပါတီ90ကျော်ရှိတဲ့အထက်ကကြံ့ခိုင်ရေးပါတီအပါအဝင်ပါတီ30ကျော်ကလက်မှတ်မထိုးခဲ့ကြပါဘူး။နိုင်ငံရေးပါတီတွေလိုက်နာမယ်ကျင့်ဝတ်တွေကိုနိုင်ငံရေးပါတီတွေအချင်းချင်းပဲဆုံးဖြတ်ရမှာဖြစ်ပြီးတော့ရွေးကောက်ပွဲကော်မရှင်ကဝင်ရောက်ဆုံးဖြတ်တာကိုလက်မခံနိုင်တာကြောင့်ကန့်ကွက်ခဲ့ကြလားလို့လည်းလက်မမထိုးခဲ့တဲ့ကချင်မျိုးသားကွန်ကရက်ပါတီဥက္ကဋ္ဌဒေါက်တာ M. ကွန်လာကပြောပါတယ် UEC ကပြန်လုပ်တယ် review လုပ်တယ်ဆိုဥပဒေနဲ့မကိုက်ညင်တော့ဒါမရေးခိုင်းဘူးဒါတို့ရက်တည်တာလည်းမှန်တယ်တော့နိုင်ငံရေးပါတီတွေကရက်တည်ချက်ကကြတော့တို့ဆုံးဖြတ်ချက်ဒါနိုင်ငံရေးပါတီအချင်းပဲရေးရမယ့်ကိစ္စမှာ UEC ဆုံးဖြတ်တာမသင့်လျော်ဘူးဆိုတော့ကောင်းစဉ်နဲ့ဒီနေ့တည်းကလက်မှတ်တချို့မထိုးတာဖြစ်လာတာဖြစ်ပါတယ်။ရွေးကောက်ပွဲဝင်ကြမဲ့ပါတီတွေအနေနဲ့ကျင့်ဝတ်လိုက်နာဖို့တခဲနဲ့သဘောမတူနိုင်တာကဒီမိုကရေစီအခြေခံမှုစ조사ရမှာဆုံးရှုံးမှုအဖြစ်လေ့လာသူတွေကသုံးသပ်ပါတယ်။ဒါ့အပြင်ရွေးကောက်ပွဲအတွက်အချိန်၄လပဲလိုတော့တာမို့ပါတီတွေအတွက်ပြင်ဆင်ချိန်နည်းနေတဲ့အပြင်ကိုဗစ်ကာလဖြစ်တာကြောင့်မဲဆွယ်စည်းရုံးမှာပါခက်ခဲတွေရှိလာနိုင်ပါတယ်။ဒါကြောင့်လည်းရွေးကောက်ပွဲကျင်းပမယ့်ရက်အပါအဝင်ရွေးကောက်ပွဲလုပ်ငန်းစဉ်တွေကိုကော်မရှင်ကထုတ်ပြန်ဖို့နှောင့်နှေးနေတဲ့အတွက်နိုင်ငံရေးပါတီတွေကစိုးရိမ်နေကြတာပါ။နိုင်ငံရေးပါတီတွေအနေနဲ့ကလည်းအဲကျွန်တော်တို့ဒီစိုးရိမ်ပူပန်မှုကကျွန်တော်တို့ဒါ legitimate ဖြစ်တယ်စိုးရိမ်ထိုက်တယ်လို့ကျွန်တော်တို့ယူဆတယ်ဘာလို့ဆိုတော့တည်င်းအချက်လက်တွေမရရှိဘူးဘာတွေဖြစ်နေတယ်မသိဘူးဆိုရင်တော့နိုင်ငံရေးပါတီဟာဒါသူတို့ရဲ့စိုးရိမ်ပူပန်မှုသူတို့အမြဲတမ်းပြောနေသူတို့ကတန်းတူညီမျှတဲ့ကစားကွင်းကိုအမြဲတမ်းတောင်းဆိုနေမှာပဲဆိုတော့ကျွန်တော်တို့ဒါကတော့သဘောပါအထူးသဖြင့်ကျွန်တော်တို့အာဏာရပါတီမဟုတ်တဲ့ပါတီတွေကတော့အမြဲတမ်းသူတို့စိတ်ပူနေမှာပဲဘာဖြစ်ဆိုတော့အာဏာရတဲ့ပါတီဟာအစိုးရရဲ့ရန်တရားကိုဟိုကင်တွေအသုံးပြုခွင့်ရတယ်အဲဆိုကော်မရှင်ကလည်းအစိုးရရန်တရားထဲမှာပါတယ်ကြောင့်မလို့ကော်မရှင်ဟာအာဏာရတဲ့ပါတီကိုပဲဘက်လိုက်မှာပဲဆိုတဲ့အမြင်မျိုးကအမြဲတမ်းတန်တရားရှိတာကျွန်တော်နိုင်ငံမျိုးမှာပိုရှိတယ်အရင်တမိုင်းကမှလည်းအရင်ရွေးကောက်ပွဲတွေမှာလည်းဒီထောင်မျိုးကကြုံခဲ့ဘူးတော့ကော်မရှင်ရဲ့ရည်တည်ချက်ပေါ်စိုးရိမ်မှုတွေရှိနေပေမဲ့လည်းရွေးကောက်ပွဲမှာပါတီတိုင်းအတွက်တန်းတူခွင့်ရေးနဲ့တရားမျှတအောင်ကျင်းပပေးသွားမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းကပြီးခဲ့တဲ့ရက်ပိုင်းမှာပဲကြေညာပေးထားပါတယ်ကျွန်တော်တို့ပေါ်တော့ဘယ်နိုင်ငံပါတီကမှအသာဒီဘယ်လိုက်တာလို့အသာမေးတာလို့လုံးဝမဟုတ်ပါဘူး။ဘာလို့အားလုံးကမှတ်ပုံတင်ထားတာ။ပြီးတော့နိုင်ငံသားတွေကြီးပါ။ဘယ်ပါတီကမှကျွန်တော်တို့တက်ထလိုက်ပြီးတော့ဘယ်လိုက်မှမရှိပါဘူး။အဲ့လိုအချင်းချင်းရှိနေဆိုရင်တော့ဆရာတို့ရဲ့အချင်းချင်းသာပဲဖြစ်မှာပါ။ကျွန်တော်တို့ကတော့အဲ့လိုလုံးဝဖွဲ့စည်းမှုမဟုတ်ဘူး။လုံးဝလည်းမဟုတ်ဘူးဆိုတော့ကျွန်တော်အများစီပေါ်မှာခရီးပြီးပါလေ။ပြည်သူ့လူရှာမှုအဖွဲ့ကဆိုင်းရဲကျော်စွာမြင့်ကတော့အများယုံကြည်လက်ခံနိုင်တဲ့ရွေးကောက်ပွဲတွေဖြစ်အောင်ကော်မရှင်နေနဲ့တိထက်ဖို့အားထုတ်ရမယ်လို့မြင်ပါတယ်ကျွန်တော်အကောင်းဆုံးကတော့ကျွန်တော်တို့ဒီနိုင်ငံရေးပါတီတွေရဲ့နဲ့ကျွန်တော်တို့တွေ့ဆုံဆွေးနွေးမှုများများလုပ်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ကြိုဆိုတယ်25 26 28မှာတို့ကိုရော့ကွန်ဒါကျင့်ဝတ်ကိုလက်မှတ်ထိုးတယ်28မှာတွေ့တယ်ဒါအကောင်းတဲ့အချက်ပဲဒါမှမဟုတ်သိကြတယ်ကျွန်တော်တို့နိုင်ငံရေးပါတီပေါင်း94ပါတီရှိတယ်စိုးရင်ပူပန်မှုတွေကမတူဘူးဆိုတော့ဒါမျိုးကိုကျွန်တော်တို့ဆက်ပြီးတော့မှဆက်ဆွေးနွေးတာမျိုးအပိုင်းလိုက်ဆွေးနွေးတာမျိုးဟ
ဟိုကျွန်တော်တို့အားမျိုးကျွန်တော်ဆက်လုပ်ဖို့လိုတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီတည်င်းချက်လက်ကိုတစ်ချက်ပိုပြီးပွင့်လင်းဖို့လိုတယ်ပြီးခဲ့တဲ့ဂျားဖြတ်ရွေးကောက်ပွဲတွေအတွင်းကိုယ်စားလှယ်လောင်းတွေရဲ့အငင်းပွားမှုတွေအကြားအာဏာရ NLD ပါတီကိုယ်စားလှယ်လောင်းအများစုအနိုင်ရခဲ့တဲ့ဖြစ်စဉ်တွေကြောင့်နိုင်ငံရေးပါတီတချို့ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ပေါ်မှာယုံကြည်မှုညှော့လာနေတာပါရွေးကောက်ပွဲနီးလာတာနဲ့အမျှအင်အားကြီးတိုက်ခံပါတီဖြစ်တဲ့ကြံခိုင်ရေးပါတီနဲ့မိဖက်ပါတီတချို့ရဲ့ကော်မရှင်ပေါ်မှာဝေဖန်မှုတွေတိုးလာနေပါတယ်ဘလို့ပဲဖြစ်ဖြစ်လာမယ့်2020ရွေးကောက်ပွဲမှာတရားမျှတမှုရှိရေးရွေးကောက်ပွဲကော်မရှင်ရဲ့စွမ်းဆောင်ရည်တွေကိုနိုင်ငံရေးပါတီတွေနဲ့အကဲခတ်တွေကသတိထားစောင့်ကြည့်နေကြကြောင်းဒီတစ်ပတ်သတင်းတော့မှတ်စုမှာတင်ပြပေးလိုက်ပါတယ်ခင်ဗျာကျွန်တော်ကစီးသူပါ